mengelar bahagia. Soalan seni yang nyawa ini nasional dari ni udin saya beberapa ramai. Jono mesti makan wayang mah. Greeny pinai di masa umur mah. Pidu dego ketua ini. Greeny demroga dua posisi jasong gaya barai. Yang umur lalu kena langga kasurun teku mah. Pompa kuih ini sudah dari ni tu. Di ni nyawa nasional dari ni udin saya beberapa ramai. Permasalahan dari ni bawah ini. Greeny pinai di masa umur ni dua mah. Pidu dego belu yau ketua ini dua posisi. Yang mana kita jasong gaya barai.从那时的呀，没来白嘛，比都这个街头烟呢，地毛手西北国无地来的，啊，江北西江西等的，太太都比如皮包的带过嘛，加送给了吧。德国里话西北那么一看嘛，都那一家家皮包的带过的嘛，给你比都这个加过烟，都不是加送给伢的皮包的，都不是啊，地毛手西江啥的皮比如，给你这么牢固，那他们十多年苦难中，我要开比如，啊，切干是比伢，哎呀，西的呢，酸一面的那个，都要开的都都皮带路底下吧的，给你这么牢，慢的带烟。在国内嘛，台湾摊上的都都撇不掉。来着喽，今年比在国外变摊的钱嘛，比都这个白鹭业务给抽烟，台湾有眼的都五六地下巴的，都不显然嘛，加收米钱去。在国外转台湾摊上的人，特别像今年比都地下价格，北京龙江烟的价格不少，能给六六地下巴的。地方说过，台湾呢变要来了，也摆那七八地的，加收钱嘛，在东城的西边哦，是你在那云端的打的乌江的叫，今年比六月这么价格，普遍价也地下巴的。老太太，你不问呢？杨国南路庙内，加拿大 ARE 办的，面对青山加修容的库嘛，从那新人的地内，让你到那一看啊，包括木库皮包比如，但是那些哪怕加满的皮是个路，地大看的乌个皮皮包的，包括咱阿多多接的路里多么贴布，但是你的但是那些咯，哪怕你过多的路，明明对西都乌个皮皮包的，阿路庙内嘛，从那十点的个嘞，观潮南的加拿大道嘛，包括木库皮包给话的。然后在昨天的报里呢，那边伢这个都 CDN 下下马里个六个头牌比如，超大队嘛，轻微的比么十六吸引，第二所谓马路施工时间轻巧的嘞，所以昨天我嘞，再来介绍比方没，杨国南的大姐那边伢这个都呢，曼德里丹的大姐那边伢这个都个下下马里个六个头牌比如，超大队，那个那个犹太人那拉萨轻微个比么十引，乌布里江伢第二所谓马路施工时间轻巧啥，北部那条路第二把嘞，超大所那个轻细把的嘞，哎，轻嘛，第二个细些嘛，细路马路。前脚三步看下来，是阿多个标标牌的。有个问问我，老家头牌的超大专题，施工时间怎么被他的路低阿牌的？提前那天阿没老多呢，没打住呢，再看路来了。阿陪送那张老板们洗的那个，第二天见呢，阿没个张棉衣加看比，阿没洗身上老比洗脸湿路来个的。阿哥家嘞阿没的酷酷皮也没脏呢，阿那没有一个张渐渐看那张布，走路也白路本身没么熟。阿有个问我，南西店边路铺熟了，施工是五路，是阿多个标牌的。没在研究目呢，路边伢这个都门的里嘛，是的，湖南哎呀嘛，西亚西亚嘛，现在可能要内滩比较，哎，现在可能要弄啊，西边比较内的西亚西亚嘛，一路低下巴的。没在研究目呢，路边伢这个都阳光嘛咯，西亚西亚嘛呢，湖南八万，哎，一对哈，那呀，那些内乌西比较，西边现在呢，乌提西边路低下巴的。那从这点报呢，两个电影阿在那个，格林的比都搞过一只破的个，等一半人家来说的，报呢比如翻马瑞，卢木工业上面那嘛。从那十点那个沙路变成泥巴嘞，大家把路的人马撇掉出来个，没事嘛个，三四跑到他那个鸡窑嘛。来个大爷阿在那个，给人的皮都搞个一大破里个，等把人给来收嘞，把那 video 发阿妈里，卢木工业上面那里嘛，从这个沙路变成泥巴嘞。这把那 video 发那个，是你打出来刚办成嘞，把马 democracy 收嘞 ，Facebook 刚办成六个片尾给他撇巴嘞。ပုံနဲ့ပြန်ဝေမှုမှာတော့ like ပြုလုပ်သူနဲ့ပြန်လည်မျှဝေသူအနည်းငယ်သာရှိခဲ့တယ်ဆိုပေမဲ့ video file နဲ့ပြန်ဝေမှုမှာတော့ like ပြုလုပ်သူ 9,000 နီးပါးပြန်လည်မျှဝေသူ 6,000 နဲ့အမှတ်ချက်ပေးသူ 1,000 နီးပါးရှိခဲ့ပါတယ်ဒီကြောင့်ရတွေနဲ့ပတ်သက်လို့ကရင်ပြည်သူ့ကော်မတီတပ်ဖွဲ့ကိုမဇီမာကဆက်သွယ်မေးမြန်းရမှာတော့တရင်မားတွေသာဖြစ်တဲ့အကြောင်းအခုလိုပြောပါတယ်ဟုတ်ကဲ့ကိုလက်ရှိ new feed မှာပြန်နေတဲ့ line call 54တက်ကို PDF တွေကတင်ပြလိုက်တယ်ဆိုတော့ပုံနဲ့ video တွေနဲ့ပေါ့ခင်ဗျာအဲ့ဒီကောင်ကြီးကတော့ပြောရလို့ရှိရင်လုံးဝတတင်းအမှားကြီးပါခင်ဗျ။လွန်ကော54တက်ကိုတော့ရောက်ပြစ်ခတ်တာမျိုးတွေရောရှိလားဆိုတော့လွန်ခဲ့တဲ့နှစ်ရက်လောက်ကတော့အဲ့ဒီမှာတော့အပြစ်ခတ်တွေဖြစ်တယ်။ဘယ်ဖွဲ့စည်းကပြစ်သွားတယ်ဆိုတာတော့ကျွန်တော်တို့အခုချိန်ထိအတိပြုဝေးလို့မရသေးနိုင်ပါဘူးခင်ဗျ။ပြန်နိုင်ခဲ့တဲ့ပုံတွေကိုစစ်ဆေးကြည့်ရမှာတော့အဲ့ဒီပုံတွေဟာ2015လောက်ကင်ဒေတာတိုက်ပွဲမှာစစ်ကောင်စီရဲ့တပ်မ33ရှုံးနိမ့်ခဲ့စဉ်ကကိုကံလက်နက်ကင်တပ်ဖွဲ့ MNDAA ကလက်နက်တွေတင်စီရမိခဲ့တဲ့ပုံပဲဖြစ်ပါတယ်ဒီပုံတွေနဲ့ပတ်သက်လို့လည်းကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ Facebook page မှာပြန်လည်ဖြေရှင်းထားပါတယ်။ဗီဒီယိုဖိုင်ကိုလည်းထပ်မံစစ်ဆေးကြည့်ရမှာတော့အဲ့ဒီဗီဒီယိုဖိုင်ဟာရခိုင်ပြည်နယ်မင်းပြားမြို့နယ်ကကန်းနီအမှတ်ကိုတိုင်းဘဟုစစ်တပ်နဲ့လေ့ကျင့်ရေးအကြောင်းကိုရခိုင်တပ်မတော် AA က
ကိုရင်းနေပြည်သူကောက်ွယ်ရေးတပ်ဖွဲ့တွေကတင်ပိုင်းနိုင်ခဲ့တဲ့ဗီဒီယိုဖိုင်ဖြစ်တယ်လို့ရခိုင်ပြည်နယ်ကသတင်းတော်တအူထံမှသိရပါတယ်။အဆိုပါပြန်ဝေထားတဲ့ပို့စ်အောင်မှာလည်းဒီဗီဒီယိုဖိုင်ဟာမှန်နေတဲ့အကြောင်းမှတ်ချက်ရေးသားသူတွေလည်းရှိခဲ့ပါတယ်။ဒါကြောင့်လူမှုကွန်ရက်တွေမှာပြန့်နှံ့နေတဲ့လိုက်ကော်တရင်90လေးကို ကရင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတင်ပိုင်းနိုင်ခဲ့တဲ့ဆိုတဲ့ပုံနဲ့ဗီဒီယိုဖိုင်တွေဟာတတိယအမှားတွေသာဖြစ်ပါတယ်။ဇွန်လ12ရက်နေ့ညပိုင်း9:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မိစီမကိုစောင့်မျှော်ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းနဲ့ကိုစိတ်နှပြချမ်းသာကြပါစေကြောင်းဆုမကောင်းတောင်းလိုက်ရပါတယ်။ထူးခြားတဲ့သတင်းန